မင်္ဂလာပါခင်ဗျာ VOA TV Magazine စီစဉ်ကကြိုဆိုပါရစေ2018ခုနှစ်ဒီဇင်ဘာလ2ရက်တနင်္ဂနွေနေ့ VOA TV Magazine အစီအစဉ်ကို Washington DC ကနေထုတ်လွှင့်ပေးနေပါပြီရှင်ဒီကနေ့အစီအစဉ်မှာမြန်မာတခွင်အစီအစဉ်နဲ့တခြားအပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားပါမယ်မြန်မာနိုင်ငံရဲ့စီးပွားရေးနဲ့နိုင်ငံသားတွေရဲ့ဘဝရည်ရွယ်ကနိုင်ငံတကာရဲ့မြန်မာနိုင်ငံအပေါ်သဘောထားအမြင်နဲ့ဘယ်လိုဆက်ဆက်နေပါသလဲမြန်မာအစိုးရနဲ့မြန်မာတပ်မတော်ကလည်းပဲနော်အမေရိကန်ပြည်ထောင်စုဥရောပသမဂ္ဂအပါအဝင်အနောက်နိုင်ငံတွေနဲ့နော်ဒီတက်ပို့ပြီးတော့ကြဲကြဲပြန့်ပြန့်เนาะညှိနှိုင်းဆွေးနွေးထိတွေ့ဆက်ဆံပြီးတော့မြန်မာနိုင်ငံအပေါ်နိုင်ငံတကာကနိုင်ငံရေးစီးပွားရေးလုံခြုံရေးအဖက်ဖက်မှာယုံကြည်စိတ်ချနေပါမှနိုင်ငံတကာကအရင်နှိမ့်မြန်သူတွေဝင်ရောက်มาဖြစ်ပြီးနိုင်ငံရဲ့စီးပွားရေးနဲ့နိုင်ငံသားတအူချင်းစီရဲ့မိသားစုစီးပွားရေးလည်းပြည်လဲခိုင်မာမယ့်အနေအထားရှိနေတာပါဒါပေမဲ့မြန်မာနိုင်ငံဘလို့အခြေအနေနဲ့ရင်ဆိုင်နေရပါသလဲမြန်မာတခွင်စီစဉ်မှာအခြေအနေအပြည့်စုံကိုတင်ပြထားပါတယ်ရှင်ဒီတပတ်သူအကြောင်းအစီအစဉ်မှာတော့တိုးတက်လာတဲ့ခေတ်အနေအထားရဲ့ရိုက်ခတ်မှုတွေအောက်မှာမြန်မာနိုင်ငံရဲ့ပင်မမြန်မာဘာသာစကားဖွံ့ဖြိုးမှုအားနည်းလာနိုင်ပါသလားစိုက်ဆရာအေကျော်မင်းဘာပြောထားသလဲကြည့်ရှုရမှာပါအခုလက်ရှိမြန်မာစာရဲ့အနေအထားကိုကျွန်တော်အမြင်နဲ့သုံးသပ်ဆင်ခြင်တဲ့အခါမှာတော်တော်လေးကိုအစင်းနှိမ့်ကြနေပါဟုတ်တယ်တဲ့ချက်ကမြန်မာစာမြန်မာစကားကိုလူငယ်တွေပို့ပြီးတော့အာယုံဆိုင်အလေးထားလာအောင်လုပ်နေသူတူတူပြပြတာကိုသူအကြောင်းစီစဉ်မှာရှုစားနိုင်ပါတယ်အရက်တူတွေတောက်ပြီးတော့ဘလောက်ထိဒုက္ခတွေများနိုင်တယ်လဲအရက်စစ်ကရောဘလူဆိုးကျိုးတွေရှိတယ်လဲလူလူနဲ့ကျမကြီးအစီအစဉ်မှာကြည့်ရမှာပါအဲ့ဒီနောက်မှာတော့ကဘာကျော်တမ်းမြူသီးထွက်တဲ့ပြည်သင့်နိုင်ငံတောင်ပိုင်းကိုခေါ်သွားပေးမယ်ကဘာတလခီးသွားအစီအစဉ်နဲ့ကဘာတော်ကထူးထူးဆန်းဆန်းသတင်းတွေကိုပြပြပေးနေတဲ့အထူးခြားဆန်းပြသတင်းများအစီအစဉ်ကိုလည်းတင်ဆက်ပေးမှာပါခင်ဗျာအခုအရင်ဆုံးမြန်မာတခွင်အစီအစဉ်ကိုကြည့်အောင်ပါမြန်မာနိုင်ငံရဲ့နိုင်ငံတကာဆက်ဆံရေးနဲ့မြန်မာနိုင်ငံတွင်းအခွင့်အရေးအခြေအနေတွေကနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုတရက်ရက်ခဲမှုတွေဖြစ်နေတာမလို့အစိုးရအနေနဲ့ဒီကိစ္စကိုအလေးထားပြီးတော့ပပနဲ့နဲ့ကင်တွယ်ဖို့လိုတယ်လို့နိုင်ငံရေးလှစ်လာသူတွေကပြောပါတယ်ဒါအပြင်နိုင်ငံတကာရဲ့ယုံကြည်မှုကနိုင်ငံသားရင်းနှီးမြှုပ်နှံမှုကိုအဆုံးဖြတ်ပေးတာမို့နိုင်ငံတွင်းအလောက်ကင်ခွင်လန်းနဲ့နိုင်ငံသားတွေအထူးသဖြင့်အခြေခံလူရန်းစားတွေရဲ့နေစဉ်ဘဝတွေကိုအများကြီးတက်ရောက်စေတာပါမြန်မာနိုင်ငံရဲ့အခြေအနေကရောဒါလို့နိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေခိုင်ခိုင်မာမာရှိစေဖို့အနေထားမှာရောက်နေပါသလားမြန်မာတခွင်အစီအစဉ်မှာကိုကောင်းမြတ်ဖြူကတင်ပြပေးထားပါရခင်ဗျာဥရောပသမဂ္ဂ EU အနေနဲ့တော့မြန်မာနိုင်ငံကို2013ခုနှစ်ကစလို့လက်နက်နဲ့ဆက်ဆက်ပစ္စည်းတွေကလွယ်လို့တခြားပုဂ္ဂိုလ်တွေကိုကုန်သွယ်မှုအထူးခွင့်ရပေးခဲ့ပြီးအဲ့ဒီအခွင့်အရေးအရမြန်မာနိုင်ငံရဲ့ပုဂ္ဂိုလ်တွေဥရောပသမဂ္ဂကိုတင်ပို့တဲ့အခါအခွင့်ကိန်းလွှတ်ခွင့်ရရှိခဲ့ပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့ဆိုတဲ့လူခွင့်ရဆိုင်ကိစ္စရပ်တွေနိုင်ငံတွေကလှုပ်ရှင်အလုပ်သမားတွေရဲ့လုပ်ငန်းဝင်အခြေအနေတွေဆက်ဆံရေးတွေစာရီပေါ်မှာပြန်လည်စီးစစ်တုံးတက်လေလာဖို့အတွက် EU ကုန်သွယ်မှုအခွင့်အရေးစီးစစ်လေလာရေးအဖွဲ့ကမြန်မာနိုင်ငံကိုအော်တိုဘားလနောက်ဆုံးပတ်တုန်းကလာရောက်ခဲ့ပါသေးတယ်။မြန်မာနိုင်ငံကိုပေးထားတဲ့ကုန်သွယ်မှုဆိုင်ရာအထူးခွင့်အရေး GSP ကိုဥရောပသမဂ္ဂ EU ကပြန်လည်ရုပ်သိမ်းလိုက်ရင် EU ဈေးကွက်ကိုပြောင်းမှန်းပြီးလာရောက်ရင်းနှီးမြှုပ်နှံမှုကဏ္ဍကြောင့်ရှင်းလင်းမြှုပ်နှံမှုကဏ္ဍကဝင်ရောက်မှုတုံ့ဆိုင်သွားနိုင်တယ်ဆိုပြီးတော့လည်းခံမှန်းမှုတွေရှိနေပါတယ်။ဒါကြောင့်လောက်ကန်ခွင့်လန်းတွေကိုရှင်းလင်းမြှုပ်နှံမှုကဏ္ဍကအကောင့်ထည့်ဖို့နေတာကြောင့်အလောက်ကန်ခွင်လန်းနေတော့တာနဲ့တပြိုင်နက်ဆင်းရဲမွဲတေမှုတွေလည်းမြင့်တက်လာမှဖြစ်တာကြောင့်မြန်မာနိုင်ငံရဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုထိခိုက်နှောင့်နှေးမှုတွေဖြစ်ပေါ်လာစေနိုင်မှာပဲဖြစ်ပါတယ်အခွင့်အရေးပေါ့နော်ဒီကုန်သွယ်မှုဆိုင်ရာအထူးအခွင့်အရေးဆိုတာအခုအမြန်အရေးကြီးပါတယ်အထူးသဖြင့်အင်္ဂလိပ်စီကဒီ CMB လို့ခေါ်တဲ့လက်ခစားလုပ်ငန်းတွေကနေထွက်လာတဲ့ကုန်ပစ္စည်းတွေကိုဟိုဝယ်ယူတဲ့နိုင်ငံအများဆုံးက EU ဖြစ်ပါတယ်နောက်ပြီးတော့အမေရိကန်ပေါ့နောက်ဂျပန်ပေါ့နောက်ကိုရီးယားပေါ့ဒီလိုရှိပါတယ်ရှိတဲ့အခါကျတော့ EU ရဲ့ဝယ်လိုအားဟာအမှန်တမ်းများပါတယ်ဒါကြောင့်သူစီက GSP ရမယ်ဆိုရင်အင်္ဂလိပ်ရဲ့ပြည်တွင်းမှာရှိတဲ့ဒီ labor intensive လုပ်ငန်းတွေဟာအများကြီးဟိုအသက်ရှူချောင်းမဲ့အခြေအနေရှိပါတယ်အရင်တုန်းကဆန်ရှင်တွေရှိခဲ့တယ် GSP လည်းပိတ်ခဲ့တယ်တော်တော်အင်္ဂလိပ်တော်တော်လေးဒုက္ခရောက်ခဲ့ပါတယ်စက်ရုံတွေပိတ်ကုန်တယ်အလုပ်သမားတွေအလုပ်လည်းမဖြစ်ကုန်တယ်တကယ်တော့ဟာဟိုတိုင်းပြည်ကိုလာဟိုကျွန်တော်ပညာပေးခြင်းလို့ဒီလို GSP ပိတ်တယ် sanction လုပ်တယ်ဆိုတော့လေတိုင်းပြည်ထိခိုက်နေတာတဲ့အတူအဓိကတော့အစိုးရထိခိုက်နေတာတဲ့အခြေခံလူဒန်းစားပေါ့နော်ဒီအောက်ခြေလူဒန်းစားတွေကအများကြီးဒုက္ခရောက်ပါတယ် EU ကကုန်သွယ်မှုအခွင့်အရေးပေးတဲ့အခါမှာတော့လူအခွင့်အရေးလေးစားမှုအလုပ်သမားအခွင့်အရေးလေးစားမှုစတဲ့လူမှုစီးပွားရေးပတ်ဝန်းကျင်ပေါ့အကျိုးပြုနိုင်တဲ့အချက်ပေါင်း20ချောက်ကိုအခြေခံပြီးပေးရခဲ့တာဖြစ်ပါတယ်အဲကျွန်တော်အမြင်ကတော့နော်ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီအပြောင်းအလဲမှာနော်အမေရိကန်ပြည်ထောင်စုအပါအဝင်ဥရောပသမဂ္ဂအပါအဝင်အနောက်နိုင်ငံတွေရဲ့ထောက်ခံမှုနဲ့ယုံကြည်မှုဟာအင်မတန်မှအရေးကြီးတယ်လို့မြင်တယ်။အ
ဲ့ဒီအတွက်ကြောင့်မလို့เนาะအမေရိကန်ပြည်ထောင်စုဥရောပသမဂ္ဂအပါအဝင်အနောက်နိုင်ငံတွေကလည်းမြန်မာနိုင်ငံနဲ့မြန်မာအစိုးရနဲ့မြန်မာတပ်မတော်နဲ့เนาะဟိုပုံမူကြဲကြဲပြန့်ပြန့်ထိတွေ့เนาะဆက်ဆံဆွေးနွေးညှိနှိုင်းအပြေရှားနိုင်ဖို့လိုအပ်တယ်လို့မြန်မာအစိုးရနဲ့မြန်မာတပ်မတော်ကလည်းပဲเนาะအမေရိကန်ပြည်ထောင်စုဥရောပသမဂ္ဂအပါအဝင်အနောက်နိုင်ငံတွေနဲ့เนาะဒီတက်ပို့ပြီးတော့ကြဲကြဲပြန့်ပြန့်နော်ညှိနှိုင်းဆွေးနွေးထိတွေ့ဆက်ဆံပြီးတော့ဆောင်ရွက်ဖို့အရေးကြီးတယ်လို့အဲ့ဒီလိုသုံးသပ်ပါတယ်။2019လုံးကတော့မြန်မာနိုင်ငံကနေ EU ကိုတင်ပို့တဲ့ပို့ကုန်ရဲ့ 82.2% ကိုင်းလုံးဟာထယ်ချုပ်လုပ်ငန်းတွေကဖြစ်ပြီးအဲ့ဒီလုပ်ငန်းဟာမြန်မာနိုင်ငံမှာအလုပ်ကန်ခွင်လန်းတိုးတက်မြန်မာရေးအတွက်ဖန်တီးပေးနေတဲ့ကဏ္ဍတစ်ခုဖြစ်ပြီး EU ဟာမြန်မာနိုင်ငံရဲ့တတိယအကြီးဆုံးပို့ကုန်ဒေသတစ်ခုဖြစ်နေပါတယ်။သူတို့ကယူရချက်ကလာတာကဒီဘူးတော်ပေါင်းတော်ဒေသမှာလူခွေရွှေချိုးဖောက်မှုတွေရှိတယ်။အဲနောက်တကားကချင်ပြည်နယ်ရှမ်းပြည်နယ်တွေမှာလူခွေရွှေချိုးဖောက်မှုတွေရှိတယ်ဆိုတော့ဆွဆွဲချက်တွေကြောင့်ဒီလူခွေရွှေချိုးဖောက်မှုတွေရှိတယ်ဆိုတော့ဆွဆွဲချက်ကြောင့်ဒီ GSP ကိုပိတ်မယ်ဆိုတော့သဘောဖြစ်ပါတယ်။အဲ့တော့သူတို့ကဒီလူခွေရွှေချိုးဖောက်မှုတွေရှိတယ်ဆိုတော့ဘယ်အထောက်အထားနဲ့ဆွဆွဲတာလဲဆိုတော့လည်းပြန်ပြီးတော့ကြည့်ဖို့လိုပါတယ်။ရတဲ့အထောက်အထားကရောခိုင်မာရဲ့လားတင်ကြရဲ့လားမှန်ကန်ရဲ့လားမျှတရဲ့လားဒါတွေလည်းပြန်ကြည့်ဖို့လိုပါတယ်အစိုးရကိုသူတို့လူလားချက်ကိုမလိုက်ရောရင်ခမပြည်သူလူထုကိုကျွန်တော်တို့ဒုက္ခပေးမယ်ဆိုတဲ့ပုံစံမျိုးကိုချိန်ချောက်တယ်လို့ပဲအင်္ဂလိပ်ကမြင်ပါတယ်တကယ်လို့ GSP ဒါပိတ်လိုက်မယ်ဆိုရင်သူတို့ပြောတဲ့လူခွန်ရေးချိုးဖောက်တယ်ဆိုတာအင်္ဂလိပ်ဘက်ကတော့မရေရာမတင်ကြတဲ့ဆွဆွဲချက်လို့ယူဆပါတယ်အထက်ချုပ်လုပ်ငန်းမှာလုပ်ကန်နေတဲ့အလုပ်သမားဦးရေဟာလည်း၄သိန်းနီးပါးချီမြင့်တဲ့အထက်လေးလုပ်ငန်းက၃သိန်းကျော်နဲ့ချင်းနဲ့တေချုပ်လုပ်ငန်းမှာလုပ်ကန်နေတဲ့အလုပ်သမားဦးရေကတော့၅သိန်းနီးပါးရှိနေပါတယ်ဒါကြောင့် EU ကကုန်သွယ်မှုအထူးခွင့်ရေးကိုရုပ်သိမ်းလိုက်မယ်ဆိုရင်တော့အဲ့ဒီကဏ္ဍတွေမှာလောက်ကိုင်းနေတဲ့လုံသမားတော်တော်များများအတွက်အခက်တွေ့သွားစီမှာဖြစ်တဲ့ဆိုတဲ့တုံ့တက်မှုတွေလည်းရှိနေတာပါဒါကြောင့်ဒေါက်တာရံမျိုးသိန်းကတော့နိုင်ငံတကာဆက်ဆံရေးနဲ့ပတ်သက်လို့စိန်ခေါ်မှုတွေရှိလာတဲ့အခါဆက်ဆံရေးအတိုင်းဝန်းကိုအခုထပ်ပို့ပြီးချဲ့ထွင်ဖို့လိုအပ်နေတယ်လို့လည်းအခုလိုတုံ့တက်ထားပါသေးတယ်လက်ရှိပေါ်လေကျွန်တော်တို့ဒီကုန်သွယ်မှုအထူးခွင့်ရေးပေးထားတဲ့အနေအထားပေါ်မှာသူပြန်တုံ့တက်တဲ့သဘောလို့ကျွန်တော်မြင်တယ်ဒါပေမဲ့ခုနပြောသလိုဟိုဥရောပသမဂ္ဂအပါအဝင်အနောက်နိုင်ငံတွေကနော်ဟိုချင်းကတ်တဲ့အခါမှာသူတို့ကသူတို့ရဲ့လုပ်ပိုင်ခွင့်နော်သူတို့ရဲ့အမြင်ပေါ်ကနေချင်းကတ်တာမျိုးဖြစ်တယ်။အဲ့ဒီအခါမှာကျွန်တော်တို့မြန်မာနိုင်ငံဘက်ကလည်းပဲကျွန်တော်တို့ရဲ့နော်ဟိုတုံးတတ်တဲ့ပုံစံကျွန်တော်တို့ရဲ့ရှုမြင်တဲ့ပုံစံနောက်ကျွန်တော်တို့စီမှာရှိနေတဲ့အထောက်အထားတွေဒါတွေနဲ့ကျွန်တော်တို့ကသူတို့ကိုနော်ကြဲကြဲပြန့်ပြန့်ထိထိရောက်ရောက်ညှိနှိုင်းဆွေးနွေးပြီးတော့ဟိုရှင်းလင်းနိုင်ဖို့အရေးကြီးတယ်လို့မြင်တယ်။တကယ်တမ်းကတော့ဟိုနိုင်ငံတကာဆက်ဆံရေးမှာเนาะစိန်ခေါ်မှုတွေအကြက်တဲတွေဆိုတာကနေတူဝဖြစ်နေတဲ့ကိစ္စတွေပဲဒါပေမဲ့အဲ့ဒီလိုစိန်ခေါ်မှုတွေအကြက်တဲတွေမြင့်တက်လာလေလေเนาะမြမအစိုးရအနေနဲ့ကနိုင်ငံတကာအတိုင်းဝိုင်းနဲ့ထိတွေ့ဆက်ဆံမှုကိုချဲ့ထွင်ဖို့လိုအပ်လေလေလို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်ဒီကုန်သွယ်မှုအခွင့်အရေးစစ်စစ်လေ့လာရေးအဖွဲ့ဟာမြန်မာနိုင်ငံကိုအောက်တိုဘာ28ရက်နေ့ကနေ31ရက်နေ့အထိ3ရက်ကြာလေ့လာရေးခရီးအဖြစ်လာခဲ့ပြီးအဲ့ဒီလိုလာရောက်ခဲ့တာမှာတော့မြန်မာနိုင်ငံကဒေတာတချို့မှာအာရမခိုင်းစင်မှုတွေဆက်လက်ဖြစ်ပေါ်နေတဲ့ဆိုတဲ့အပေါ်စိုးရိမ်မကင်းဖြစ်မိတာအတင်းအဖွဲ့တွေလွတ်လွတ်လပ်လပ်ဖွဲ့စည်းတာနဲ့လုံသမတ်သမတ်ကနဲ့အလို့ရှင်ဆက်ဆံရေးစတာတွေနဲ့ပတ်သက်လို့ဆွေးနွေးမှုတွေပြုလုပ်ခဲ့ကြပါတယ်ကျွန်တော်ကောင်းမြတ်ဖြိုးပါမြန်မာခသတင်းအေဂျင်စီကနေ VOE ကိုပေးပို့လိုက်တာပါတဲ့ငွေနေတိုင်းတင်ဆက်ပေးနေတဲ့လူတို့နဲ့ကျမရဲ့အစီအစဉ်အလဲရောက်ပါပြီ။ဘာအကြောင်းသိရမလဲကိုအောင်ရေ။ကောင်းပါပြီခင်ဗျာ။ဒီတစ်ပတ်တော့အရက်ရဲ့ဆိုးကျိုးတွေအကြောင်းပါ။နိုင်ငံတကာမှာအရက်ကစားတောက်ဖွေရာတွေထဲမှာတစ်ခုအဖြစ်ပါဝင်တဲ့အပြင်အတိုင်းအတာနဲ့သုံးဆွဲရင်လည်းကျမရဲ့အတွက်စိုးရင်ကြမရှိပါဘူး။ဒါပေမဲ့အရက်ကိုအလွန်ကျွံတောက်သုံးတာပြီးတော့ဒီ NAA ပေးမဲ့ဓာတုပေရာပစ္စည်းတွေပါဝင်တဲ့အရက်တူတွေကိုတောက်သုံးမိတာမျိုးတွေကတော့လူကျမရဲ့ကိုဆူဆူဝါဝါထိခိုက်မှုဖြစ်စေတာပါ။ဒေါက်တာတန့်စောကလူတို့နဲ့ကျမရဲ့အစီအစဉ်မှာတင်ပြပေးထားပါရခင်ဗျာ။အရက်ကိုကျမကြီးနဲ့ညီညွတ်အောင်တောက်လို့ရနိုင်သလားဆိုတာနဲ့ပတ်သက်ပြီးပညာရှင်တွေကြားထဲမှာသဘောထားအမျိုးမျိုးကွဲပြားနေတာကိုတွေ့မြင်နေရပါတယ်။အရက်ကိုလုံးဝမတောက်သင့်ဘူးလို့အကြံပေးတိုက်တွန်းတဲ့ပညာရှင်တွေရှိတယ်လို့တနေ့တာတောက်သုံးတဲ့ပမာဏမကျုံအောင်တောက်သုံးပေးမယ်ဆိုရင်တော့ကျမကြီးကိုပိုပြီးအထောက်အကူဖြစ်စေနိုင်တယ်လို့အကြံပြုထားတဲ့ပညာရှင်တွေလည်းရှိပါတယ်။အကြောင်းမျိုးမျိုးကြောင့်အရက်ကိုတောက်သုံးခဲ့ရမယ်ဆိုရင်ကျမကြီးမထိခိုက်အောင်ပမာဏဘလောက်အတွင်းတောက်သုံးသင့်ပါတယ်လို့မေးကြည့်တဲ့အခါအထွေထွေယောဂအထူးကုဆရာဝန်ကြီးဖြစ်သူဒေါက်တာဦးမောင်ကျော်နိုင်ကအခုလိုပြောပါတယ်။
ရဲတောက်တာကိုပုံမှန်တောက်တော့တဲ့ပမာဏထက်ကိုပိုပြီးတောက်မယ်ဆိုလို့ရှိရင်အသေးစီပုံချင်းစဖြစ်ပါတယ်။နောက်နှစ်ရှည်လာများကြာလာတဲ့အခါမှာအသေး6ချင်းဆက်ဖြစ်ပါမှာတယ်။အသေး600နေဆက်ပြီးတော့အသေးကင်စာတီကူးပြောင်းသွားနိုင်ပါတယ်။အဲ့တော့ဟိုပုံမှန်တဲ့ပုံတောက်တော့ရင်းဆိုပြီးဆရာပြောသွားပါတယ်အဲ့တော့ဒီကျမ်းမာရေးနဲ့ညီညွတ်အောင်သမုတ်ခန္ဓာကိုကျမ်းမာရေးမထိခိုက်အောင်ကိုအရက်တောက်သုံးလို့ရပါသလားပေါ့နော်အဲ့ဒီခါကျတော့ဆရာတို့ကဒီနှစ်ပေါင်းများစွာလူပေါင်းများစွာကိုစစ်ဆေးထားတဲ့နော်ဒီသုတေသနရလက်တွေရနော်ဟိုလူတစ်ယောက်ကမျိုးသားတစ်ယောက်ဆိုရင်တနေ့ကို2ယူနစ်လို့ခေါ်ပါတယ်မျိုးသမီးတစ်ယောက်ဆိုတနေ့ကို1ယူနစ်ပေါ့အဲ့တော့အဲ့ဒါကိုပဲတောက်သုံးမယ်ဆိုရင်တော့ဒီအသေးထိခိုက်မှုနဲ့နော်လူတွေရဲ့ကျမ်းမာရေးထိခိုက်မှုကိုကျော်နေစီနိုင်နေဆိုတာဒီဆရာတို့တွေ့ရှိထားတာရှိပါတယ်။နောက်တော့2ယူနစ်ဆိုရင်အဲ့တော့1ယူနစ်ဆိုပါလဲဆိုတာသိဖို့လိုလာပါတယ်။အဲ့တော့1ယူနစ်ဆိုတာကကျတို့ဝီစကီဆိုလို့ရှိရင်တစ်ပက်ပေါ့။နော် 1 bag beer ဆိုလို့ရှိရင်တစ်ဘူးပါ။ wine ဆိုရင်သူ့ရဲ့ခွက်နေတဲ့ wine တစ်ခွက်ပေါ့နော်။အဲ့တော့တချို့တွေက beer နဲ့ wine ဆိုလို့ရှိရင်သူကအရက်မတောက်ပါဘူးပေါ့နော်။ wine လေးပဲတောက်တာ beer ပဲတောက်ပါ။အဲ့တော့ beer ရော wine ရောကအရက် alcohol ရောပဲဖြစ်ပါတယ်။သူပမာဏများလို့ရှိရင်သူကအရက်ကဲ့သို့ပဲဒီဆိုးကျိုးတွေကိုဖြစ်စေပါတယ်။အဲ့တော့ဆရာတို့ပြန်ပြောမယ်ဆိုရင်တနည်းဆိုမျိုးသားများသည်ဒီ BMW Y2 ခွဲဝီစကီဆိုနှစ်ပတ်ပဲတောက်မယ်ဆိုလို့ရှိရင်တော့ကိုယ်ကိုဟိုထိခိုက်မှုမရှိဘူးလို့ပြောပါတယ်။တနေ့တာတောက်တဲ့ပမာဏမကျော်အောင်တောက်သွင်းမိတယ်ဆိုပေမဲ့အရက်မျိုးစားကွာခြားတာနဲ့အရက်တူလိုမျိုးအရေးသွေးမပြည့်မီတဲ့အရက်တွေလည်းရှိနေတာကြောင့်အရက်ကိုမတောက်ဖဲနေတာဟာကျန်းမာရေးအတွက်ပိုပြီးအကျိုးရှိစေတယ်လို့ဒေါက်တာဦးမောင်ကျွန်နိုင်ကပြောပါတယ်။အဲ့တော့အဓိကအပြင်တော့အသေးထဲမှာရက်ထဲမှာပါတဲ့တောက်ကိုဆရာကအသေးကနေခြေဖြစ်ရတဲ့အတွက်ကြောင့်အသေးကိုထိခိုက်တာအဓိကပေါ့နော်။ဒါပေမဲ့ခုနဆရာတို့ပြောလို့ရက်နဲ့ထိတွေ့တော့ကဒရင်းကင်ဆာတို့အာခေါင်ကင်ဆာအစာရေပြိုပြောနဲ့ဒီအစာရင်နဲ့ပတ်သက်တဲ့ကင်ဆာမျိုးမျိုးဖြစ်စေနိုင်တဲ့အပြင်အစာရင်နာဖြစ်နိုင်တယ်အစာရင်နာပေါက်သွားရင်အစာရင်နာပေါက်ခြင်းအစာရင်သွေးကြောပေါက်ခြင်းเนาะဒါလည်းဒီနောက်ဆက်တွဲယောဂါတွေလည်းဖြစ်စေနိုင်တဲ့အတွက်အခုနောက်ပိုင်းမှာဆရာတို့ကဒီ safety limit လို့ပြောတဲ့2 unit ကိုတောင်မှတောက်သုံးတဲ့လူတွေကိုဒါဆရာတို့ကကန့်သတ်ပြီးတော့လုံးဝမတောက်သုံးတတ်တဲ့လူတွေကိုတော့အာ2 unit တောက်ရင်ကျန်းမာရေးနဲ့ညီညွတ်ပါတယ်ဆိုပြီးဆရာတို့ပြောတာမျိုးမရှိပါဘူးတတ်နိုင်ရင်တော့လုံးဝမတောက်တာကောင်းပါတယ်အရက်ကိုပမာဏများများနဲ့အချိန်ကြာကြာတောက်သုံးခဲ့မယ်ဆိုရင်အသေးကိုအရင်ဆုံးထိခိုက်ပျက်စီးစေမှာဖြစ်ပါတယ်အသေးပြင်အခြားခန္ဓာကိုအစိတ်ပိုင်းတချို့ကိုလည်းထိခိုက်ပျက်စီးစေနိုင်တယ်လို့ဒေါက်တာဦးမောင်ကျွန်နိုင်ကပြောပါတယ်ဒီလူပေါင်းများစွာကိုနော်စမ်းသပ်စစ်ဆေးထားတဲ့အရာကိုကျွန်တော်တို့ကဒီထိခိုက်မှုတွေအများကြီးရှိတာတွေ့ရပါတယ်အဲ့တော့အရက်ကအဓိကထိခိုက်စေတာတော့အသေးပါဒါလည်းတော့လူများဆုံးသိကြပါတယ်ပေါ့နော်အဲ့တော့ရက်တောက်လို့ချင်းအသေးစီပုံနိုင်တယ်အသေးချောင်းနိုင်တယ်အသေးကန်ဆာတိဖြစ်နိုင်တယ်ဆိုပြီးသိရှိထားတာနော်အဲ့ဒါအပြင်သူဒီကင်ဆာနဲ့လည်းဆရာတို့ပတ်သက်နေတာတွေရှိပါတယ်ဒီဂရင်းနဲ့ကင်ဆာတို့အစာရည်မျိုးပြုံကင်ဆာအစာရင်ကင်ဆာအသေးကင်ဆာတွေအားဒါဒီအရက်တောက်သုံးမှုနဲ့ဆက်ဆက်မှုရှိနေတာတွေ့တဲ့အတွက်နော်သူကဆိုးကျိုးကိုပဲအဓိကဖြစ်စေတဲ့တွေ့ရှိချက်တွေပိုများပါတယ်အခုဆိုရင်အရက်အတုဆိုတာတွေကိုလည်းဈေးကွက်ထဲမှာမကြခဏတွေ့နေရပါပြီအရက်အတုကိုတောက်သုံးခဲ့မယ်ဆိုရင်တော့ပမာဏနည်းပေမဲ့ကျန်းမာရေးကိုဆူဆူဝါးဝါထိခိုက်စေနိုင်တယ်လို့ဒေါက်တာဦးမောင်ကျွန်နိုင်ကပြောပါတယ်အဲ့တော့အရက်စစ်ဆိုတာကခုနဆရာတို့ပြောခဲ့တဲ့ဒီသူ့ရဲ့ alcohol เนาะသူ့မှာပါဝင်တဲ့ chemical စစ်စစ်ရရှိအောင်ပေါင်းခံချက်လုပ်ထားတဲ့မျိုးစားတွေပါအဲ့တော့အဲ့ဒါမျိုးမဟုတ်ဘဲနဲ့ဒီပြည်တွင်းမှာဖြစ်ဖြစ် local made တွေတော်တော်များများကဒီ alcohol ထဲမှာပေါင်းတဲ့ကွန်ပေါင်းတွေရာကင်မီကယ်တွေရလူထိခိုက်စေနိုင်တဲ့ပစ္စည်းတွေအများကြီးပါနေပါတယ်။ဒါကြောင့်ဒီအရက်တုတောက်သုံးမယ်ဆိုရင်တော့ခုနဆရာတို့ပြောတဲ့တယူနစ်တောက်တယ်၊နှစ်ယူနစ်တောက်တယ်၊ကျန်းမာရေးမထိခိုက်ဘူးဆိုတာမဟုတ်ပါဘူး။နော်သူတို့ဒီဆိုရင်တော့အရက်တုဆိုလို့ရှိရင်တော့တယူနစ်နော်တနည်းကိုတစ်ပတ်ပဲနှစ်ပတ်ပဲတောက်တယ်ဆိုလည်းပဲသူ့မှာအသေးထိခိုက်ပြီးနောက်ဆက်တွဲအသေးကင်ဆာအသေးချောက်ခြင်းဒါတွေဆက်ဖြစ်သွားမှာဖြစ်ပါတယ်။အရက်စစ်နဲ့အရက်အတုနှစ်မျိုးလုံးဟာကျန်းမာရေးအတွက်ဆူကျိုးတွေကိုသာဖြစ်ပေါ်ရရှိစေနိုင်တာကြောင့်အရက်တောက်သုံးမှုကိုတက်နိုင်သမျှရွှေ့ချသင့်တဲ့အကြောင်းတင်ပြပေးလိုက်တာဖြစ်ပါတယ်ကျွန်တော်တန်ဆောပါမြန်မာနိုင်ငံကလူငယ်တွေကြားမှာနိုင်ငံခြားဘာသာစကားတွေကိုအလေးထားသင်ယူနေကြပေမဲ့လည်းရုံသုံးဘာသာစကားလည်းဖြစ်နိုင်ငံသားအများစုကြီးရဲ့မိခင်ဘာသာစကားလည်းဖြစ်တဲ့မြန်မာစာမြန်မာစကားကိုအထူးအလေးထားပြီးတော့သင်ယူလေ့လာသူအတော်နဲ့သွားပါပြီဒါကြောင့်မြန်မာစာမြန်မာစကားကိုလူငယ်တွေပိုစိတ်ဝင်စားပြီးလေ့လာကျင့်လာအောင်မှန်မှန်ကန်ကန်သုံးသပ်အောင်သူပါရင်းများလုပ်နေပါတယ်လေ။စာရေးဆရာအေကျော်မင်းကိုရင်ပြောပြထားတဲ့သူအကြောင်းကိုကုစောထက်ကတင်ဆက်ထားပါတယ်ရှင်။လူတွေကပါလာတဲ့ဟိုဝါသနာဗီဇအခန်းလေးနဲ့ဒီနော်ဒီလိုနေလာရင်ဖြတ်တန်းလာရင်နဲ့ဒီကိုဒီဝေးလံခေါင်ပါနော်ဒီသားကနေပြီးတော့ဒီပြီးမှရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာတဲ့အချိန်မှာเนาะဒါဘောကအေးဝမ်းရည်အတွက်လှုပ်ရှားရုန်းကန်ရင်းနဲ့အဲဒီအခွင့်အလန်းတင့်လာတဲ့အခါကျတော့အချိန်နေပေးလာတဲ့အခါကျတော့ဒီစာပေလောကတဲကိုဝင်တိုးဖို့ကြုံလာတာပေါ့ဘောကလည်းဒီစေတန်းအောင်တဲ့အခါကျတော့
မြန်မာဇာကိုယူဖြစ်တာပေါ့နော်မြန်မာဇာကိုယူဖြစ်ရင်းနဲ့အဲ့ဒီမြန်မာစကားလုံးတွေအပေါ်မှာကိုယ်နိုင်ငံရဲ့စာပေအပေါ်မှာဟိုကပို့ပြီးတော့ဟိုအာယုံရောက်သွားတာပေါ့နော်တင်းညော့သွားတာပေါ့လို့ပြောမယ်ဆိုအဲ့ဒီကနေတစ်ဆင့်အဲနောက်ပိုင်းတွေမှာကျွန်တော်စာရေးရေးနော်သူများစာပေဖတ်ဖတ်နောက်ပိုင်းအက်ဒီတာဘဝကိုရောက်လာတဲ့အခါမှာလည်းဘသူအစာကိုပဲတီးဖြဲရတီးဖြဲရကျွန်တော်ဒီမြန်မာရေးထုံးတဲ့ညီအောင်ကျွန်တော်အားထုတ်လာတာပေါ့နော်ဒီတချို့ဟာတွေကြတော့ကျွန်တော်တို့ဒီမြန်မာအဘိဓာန်တို့တပ်ပုံကျမ်းလေးမှာမပါတဲ့စကားလုံးတွေပါလာတယ်ရှိလာတယ်ပေါ်လာတယ်ကိုတခါတလေကိုရေးတာပဲဖြစ်ဖြစ်သူများရေးထားတဲ့စကားလုံးပဲဖြစ်ဖြစ်ကိုတစာလုံးတပ်ပုံမှန်ရဲ့လားမမှန်ဘူးလားတိုက်ဆိုင်ကြည့်ချင်တဲ့အခါမှာစာအုပ်လန်ကြည့်လိုက်တယ်လန်ကြည့်တော့အဲ့ဒီစကားလုံးမတွေ့ဘူးဆိုတာမျိုးတွေပေါ့နော်ကျွန်တော်မတွေ့တော့အကျန်တဲ့စာအုပ်တွေကျန်တဲ့ဆရာကြီးတွေရေးထားတဲ့မြန်မာသားသဘောတရားစာအုပ်တွေနော်အဲဆောင်းပါးတွေသူတို့အယူအဆတွေနော်ဒီဟိုးရှေ့ခေတ်ကရေးခဲ့တဲ့ဆရာကြီးတွေမဆရာကြီးဖေမောင်တင်တို့ဘာတို့အစဒီဘက်ခေဆရာကြီးမောင်ခင်မင်းတနုဖြူတို့အထိကျွန်တော်ကသူတို့စာအုပ်မှန်တယ်မြမြန်မာစာနဲ့ပတ်သက်တာဆိုရင်အကုန်လုံးကျွန်တော်မတွေ့လိုက်နဲ့တွေ့ဝေပြီးသားပဲနော်ဖတ်တာမဖတ်တာခဏကိုအလုံးအားမူမအားမူပေါ်မူတည်တာပေါ့နော်အဲအဲ့လိုနီးနေကျွန်တော်ကလေးလာဖြစ်တော့ပိုသိလာတာပေါ့နော်မလေးလာတဲ့သူတွေထက်စိုက်ဆိုပိုသိလာတဲ့အတွက်ဟိုဘသူကမနေတလဲဆိုတာကိုဟို definite သိတာသိတော့ကိုကလည်းအခုကမြန်မာစာကကိုနဲ့ငိုတစိမ့်ဖြစ်လာတဲ့အနေအထားမှာသူမြန်မာစာမားပြီဆိုရင်ဘလို့မှနေလို့မရဘူးထိုင်လို့မရဘူးမားရင်မားကြောင့်ပြောချင်းနေတာအဓိကကျွန်တော်တင်ပြတဲ့ဆွေးနွေးပြတဲ့ယူရီချက်ကအဲ့ဒီမားနေတဲ့ဟာကလေးဘာကြောင့်မားတယ်เนาะအမှန်ကဘာဆိုတဲ့ဟာကလေးတွေကိုကျွန်တော်အကျိုးနဲ့အကြောင်းနဲ့ပြောဆွေးနွေးပြတာပေါ့နော်အထူးသဖြင့်ဒီ Facebook ပေါ်ကနေကျွန်တော်ကနေတိုင်းနေနေဆွေးနွေးပြနေတာပေါ့ဆိုတော့ဟိုပေါ့ကျွန်တော်က Facebook ကနေပြီးတော့ဟိုတော်တော်များများရေးဖြစ်တယ်တော်တော်များများဆိုတာတနေ့တနေ့ကိုကျွန်တော်မရေးဘူးဆိုရင်တပုတ်လောက်ကတော့အနည်းဆုံးပါပဲနော်ဟိုနှစ်ပုတ်တစ်ခါလေးသုံးပုတ်နော်ဘာကြောင့် Facebook စာမျက်နှာကိုရိုးရတာလဲဆိုရင်အကျန်တဲ့ဟာတွေကြရင်နော်ကျန်တဲ့ဟိုမဂဇင်းတို့ဂျာနယ်တို့ကြာရင်လူတွေကတိတ်အာယုံမကြောက်လေဖတ်ဖို့နော်မဖတ်ဖြစ်ဘူး Facebook ကတော့ဖုံးရှိတဲ့သူတိုင်းကရှောက်ကလိနေကြတာလေကလိတော့ဘာပြောနော်တစ်လုံးပဲမြင်မိမြင်မိနှလုံးပဲမြင်မိမြင်မိဆိုတော့ဟာအတွက်ပို့ပြီးတော့ခီးရောက်มาပေါ့လေခီးရောက်မယ်ဆိုပြီးတော့တွက်ပြီးတော့ကျွန်တော်ဒီဟာဒီဇိုင်းမမဲ့အထုတ်ဖြစ်နေတာနော်အထူးသဖြင့်မှားကြတာကလည်းဒီ Facebook စာမျက်နှာမှာမာကြတာဘာလို့လဲဆိုတော့ဒီ Facebook မှာကကိုယ်မှာဖုန်းတစ်လုံးရှိရင်ကိုစိတ်ကြိုက်ရေးနေလို့ရတာနော်မာနော်ဒီမသိရင်တော့မားနေကြမှာတို့ကျွန်တော်တို့ဆိုတော့ဒီဂျာနယ်တို့မဂဇင်းတို့ကြတော့ဟိုအက်ဒီတာတွေရှိသေးတာကိုနော်အက်ဒီတာကနေပြီးတော့တင်ကြတိဖြက်တုံးတင်လိုက်ရင်တော့ဟိုတုံးတယ်တော့မမားတော့ပေါ့ဒါတော့မှအက်ဒီတာကမကျွမ်းကျင်ဘူးဆိုရင်မားနိုင်ပါသေးတယ်เนาะအဲ့ဒီပုံမှာတော့မှဆိုကျွန်တော်ကဒီပုံမှာ Facebook ကိုယူရတာကပို့ပြီးတော့ထိအောင်လို့ပေါ့เนาะဆိုတော့အခုလက်ရှိမြန်မာစာရဲ့အနေအထားကိုကျွန်တော်အမြင်နဲ့သုံးသပ်ဆင်ခြင်တဲ့အခါမှာတော်တော်လေးကိုအစင်းနှိမ့်ကြနေပါတယ်ဟုတ်တယ်တစ်ချက်ကဒီစာပေအတုံးလုံးသဘောတရားတွေကိုမလေးလာဖြစ်ကြတဲ့လူကများသွားပြီเนาะအများသွားတယ်နဲ့တပြိုင်နဲ့ဟိုတိတဲ့เนาะလေးလာတဲ့သူကနေသွားပြီပေါ့เนาะဒါဟိုဘက်အများဒီဘက်နေလာတာဒါတဘောပါပဲကျွန်တော်ရည်မှန်းချက်ဒီဒါအမှန်เนาะဒီရေးထုံးအမှန်ကိုဖြစ်စေချင်တာအခုလည်းပဲဒီ Facebook စာမျက်နှာပေါ်မှာဆင်ဆက်မပြတ်အဲဒီတင်ပြနေသလိုအဲ့ဒီထဲကမှတချို့မှတ်သားထားတင်းတဲ့ကိုအနားမှာဆောင်ထားတင်းတဲ့အာမျိုးအနေနဲ့ဆိုရင်လည်းကျွန်တော်အဲ့ဒီရွေးထုတ်ပြီးတော့စာအုပ်အနေနဲ့လည်းကျွန်တော်ပြန်ပြီးတော့ပြုစုပြီးတော့တိဖြတ်ပြီးတော့ထုတ်ဝေတာရှိပါတယ်ကိုနိုင်ငံစာပေတူတက်ဖွံ့ဖြိုးဖို့အတွက်ကျွန်တော်ကဆုံးအားရှိသလောက်နော်ကျွန်တော်တက်နိုင်သလောက်ဟိုဆွေးနွေးတင်ပြနေပါပါနောက်ရည်မှန်းချက်ကျွန်တော်အလင်းတင်ခဲ့ရင်ကျွန်တော်ဖြစ်နိုင်ရင်တင်နှမ်းပါကျွန်တော်ဖွင့်ပြီးတော့နော်ဒါဝါသနာရှင်တွေမြန်မာစာအလေးအနက်ထားတဲ့သူတွေတန်ဖိုးထားတဲ့သူတွေကျွန်တော်မျှဝေပေးဖို့ဆန္ဒရှိပါတယ်ရည်စူးပါတယ်ခင်ဗျာ
ကဲဒီတစ်ခေါက်တော့ပြည်သူနိုင်ငံကိုသွားကြမယ်ဆိုနန်းလောင်ရဲ့ဟုတ်ကဲ့ပါရှင်တိတ်ကိုလာပါတဲ့ရှုခင်းတွေကြောင့်ကမ္ဘာလက်ခီးတယ်ရင်းမျက်စိကြတဲ့ပြင်သစ်နိုင်ငံတောင်ပိုင်းကမြို့တစ်မြို့ကိုအခုတစ်ခေါက်သွားကြမှာပါမော်ဒန်ဆိုတဲ့ပြင်သစ်တောင်ပိုင်းမြို့ထွက်တံမြို့သီးတွေကြောင့်အဲ့ဒီကိုနိုင်ငံတကာကဧည့်သည်တွေတကူတကသွားကြပါတယ်ဘလောက်ထောင်အနံ့အရသာထူခဲ့တဲ့တံမြို့သီးတွေလဲဆိုတာကိုမဆူမြတ်မွန်တဲ့အတူကမ္ဘာတလွားခီးသွားအစီအစဉ်ကနေတွားမြင်ကြကြအောင်ပါရှင်စိမ်းပြရောင်ပင်လယ်ကြီးကအနာသက်ပေါင်းခတ်ထားသလိုလှပတဲ့ပြင်သစ်နိုင်ငံတောင်ပိုင်းဒေသဟာကမ္ဘာလက်ခီးတယ်တွေကိုဆွဲဆောင်ထားနိုင်တဲ့ဒေသဖြစ်ပါတယ်တဘာဝရှုခင်းအလှတွေကြောင့်နာမည်ကျော်တဲ့ပြင်သစ်တောင်ပိုင်းမှာမော့ဒွန်းဆိုတဲ့မြို့ကတော့ထူးခြားတဲ့တံပယိုသီးတွေကြောင့်နာမည်ကျော်ပါတယ်အနံ့အရသာရှိလာတဲ့မော့ဒွန်းတံပယိုသီးတွေကိုစားကြည့်နိုင်ဖို့နိုင်ငံတကာကနာမည်ကျော်စဖို့မှုကြီးတွေသာမကကမ္ဘာလက်ခီးတယ်တွေတကူးတကလာကြပါတယ်ကမ္ဘာကျော်တံပယိုသီးတွေကိုဂုဏ်ပြုတဲ့အနေနဲ့တံပယိုသီးပွဲတော်ကိုလည်းနှစ်တိုင်းကျင်းပပါတယ်။တံပယိုသီးတွေလှန်လှိုင်ထွက်ချင်းစောင်းအကုံຫນွေဥပေါက်ချင်းမှာတံပယိုသီးပွဲတော်ကျင်းပလာတာအကျဉ်80ကျော်ပါပြီ။မော်ဒန်ခီးသွွားလုပ်ငန်းရဲ့ဆင်းရဲအရာနှစ်စဉ်တံပယိုသီးပွဲတော်ကာလလာကြတဲ့နိုင်ငံတကာခီးသွွားဧည့်သည်တသိန်းခွဲကျော်ပါတယ်။ကမ္ဘာလှည့်ခီးသည်တွေအလားများတဲ့အတွက်မော်ဒန်မျိုးအတွက်လည်းဝင်ငွေတိုးစေပါတယ်။L'importance, c'est surtout les retombées économiques qui a. နိုင်ငံကကမ္ဘာလက်ခီးသွွားတွေအလုပ်ကိုင်းတွေကိုဖန်တီးပေးတဲ့အတွက်တံမျိုးသီးတွေကမော်ဒန်မျိုးခီးသွွားလုပ်ငန်းအတွက်တိတ်ကိုအရေးပါပါတယ်။မော်ဒန်မျိုးဆိုတာကမ္ဘာမှာလူသိကြတာကလည်းအရေးသေးကောင်းတဲ့တံမျိုးသီးတွေကြောင့်ပါ။အခုလိုနှစ်တိုင်းကျင်းပတဲ့တံမျိုးသီးပွဲတော်မှာအလှပြကားတွေအယုတ်ကြီးတွေကိုအလှဆင်နိုင်ဖို့အသီးတန်ချိန်စုစုပေါင်း145တန်လောက်တုံးရပါတယ်။မြတ်တဲ့မြေထဲပင်လယ်ရာသည်ဥရုကြောင်ဒီဒေတာထွက်တစ်သီးတွေမှာအခါတက်တိတိတတယော်နေတယ်လို့ပြင်သစ်နိုင်ငံထွက်လေယာထွက်ကုန်တွေကိုအရေးအသွေးသတ်မှတ်တဲ့ဌာနကပြောပါတယ်ပင်လယ်ပြာနဲ့တောင်ကုန်းတောင်တန်းတွေကြားမှာရှိတဲ့မော့ဒွန်းမှာတံပယိုပင်တွေအမြောက်အများရှိပြီးတော့နှစ်တိုင်းတံပယိုသီးတန်150ကနေ200ကျားထွက်ပါတယ်ဒီဒေတာမှာတံပယိုပင်စိုက်ပျိုးတဲ့လုပ်ငန်းရှင်20လောက်ရှိပါတယ်စတူယန်မီတာ2000လောက်ကျဲတဲ့မြေအကျယ်မှာတံပယိုပင်တွေစိုက်ပျိုးထားတဲ့လာစစ်ထရိုနဲလုပ်ငန်းကသူတို့စီကထွက်တဲ့တံပယိုသီးတွေကိုအစစ်မြင့်စားတောက်ဆိုင်တွေအတွက်ဖြန့်ပြူလာခဲ့တာအနှစ်40ကျော်ပါပြီ။ Plusieurs particularités. La première c'est sa forme. ဒီကထွက်တဲ့တံပယိုသီးတွေရဲ့ပုံစံကတခြားတံပယိုသီးတွေထက်အလုံးကြီးတယ်၊ပိုရှိတယ်၊အခွန်ထူတယ်။ဓာတုဓာတ်မြေဩဇာကင်းတဲ့ organic အမျိုးအစားထဲစင်းသွင်းမခံရပေမဲ့သဘောအတိုင်းဆက်ပြူးတဲ့သီးနှံဖြစ်နေတဲ့အသိအမှတ်ပြုထားပါရတယ်။ဒီတံပယိုသီးကိုပန်းစည်းစားသလိုစားနိုင်ပါတယ်။သူရဲ့အနံ့ရသာကကဘာပေါ်မှာရှိတဲ့တခြားတံမြူသီးတွေနဲ့ရှင်းလို့မရပါဘူးမရှင်းနိုင်ပါဘူးဒါကြောင့်လည်းပဲကဘာကျော်စဖူမူကြီးတွေကဒီကတံမြူသီးနဲ့မှဟင်းချက်ချင်ကြတယ်ဆိုပြီးတော့လာပြီးတော့ဝယ်နေကြတာနှစ်ပေါင်း40ကျော်ပါပြီအင်မတန်ထူးခြားကောင်းမွန်တဲ့ဟင်းလျာတွေကိုချက်နိုင်လို့မစ်ရှလန်ကျဲနှစ်ပွင့်ဆုရထားတဲ့မော်ဒွန်းကမီဟာဇူရောစားတောက်ဆိုင်မှာဆိုကိုပိုင်တံမြူချံရှိပါတယ်အချင်းတက်နေပြီးတော့အချိုတက်များတဲ့မော်ဒွန်းတံပယိုသီးတွေကိုစဖို့မူကြီးမော်ရိုကမြို့ရဲ့ဘရင်လိုတော်မှတင်စားပြောပါတယ် On a plusieurs arbres citronniers donc quand les cueilles ကျွန်တော်ချက်ဝင်းထဲမှာတံပယိုသီးပင်တော်တော်များများရှိပါတယ်တံပယိုသီးတွေခုပြီဆိုရင်စဖို့မူတွေအလုံးသိပ်ပျော်ကြပါတယ်အရသာရှိတာကြောင့်ရောအရေးရွှမ်းတဲ့အတွက်ပါဟင်းနဲ့ထက်ချက်ချင်းကြတယ်လေသူ့ထူးခြားမှုကအခွန်ပါပဲအခွန်ကိုဒီအတိုင်းကိုစားလို့ရပါတယ်ဟင်းလျာအဖြစ်ချက်နိုင်တယ်လို့အချုံမုံလဲလုံနေတာကသူ့ရဲ့စိတ်ဝင်စားစရာအရေးသွေးလို့ထင်ပါတယ်တခြားတံပယိုသီးတွေထက်ဒီဒေတာထွက်တံပယိုသီးတွေကဘလောက်ပိုထူးတယ်လဲဆိုတာကိုပိုပြီးသိတာစီမဲ့ဟင်းလျာမျိုးတွေကိုသူအဓိကထားချက်တယ်လို့ဆိုပါတယ် Les citrons c'est vraiment un ingrédient qui a du caractère ဒီတံပယိုသီးတွေရဲ့အရေးသွေးကတိတ်ကိုကောင်းလို့ကျွန်တော်ကတော့သူတို့ရဲ့အရသာပေါအောင်ချက်ပါတယ်သူ့ရဲ့ပင်ကိုအရသာပိုပြီးတော့ထူးသွားအောင်ပုံစံမျိုးစုံချဲ့ရတာကိုကျွန်တော်သိသဘောကျပါတယ်။မော်ဒွန်းကိုလာကြတဲ့နိုင်ငံတကာကကမ္ဘာလှည့်ဧည့်သည်တွေအနေနဲ့ဒေတာထွက်တံမြို့သီးတွေနဲ့လှုပ်ထားတဲ့ဆက်ပြားတွေ၊ရေမွေးတွေ၊တန်လွင်စီတွေ၊အစာစားပြီးတောက်တဲ့အချိုတဲအရက်တွေ၊ရိုးစုံတွေကိုအိမ်အပြန်လက်ဆောင်အဖြစ်လဲဝယ်ယူနိုင်ကြပါတယ်။တံမြို့သီးကိုအခြေခံပြီးတော့ရိုးမျိုးစုံလုပ်ငန်းလုပ်တဲ့ Mason Event လုပ်ငန်းဆိုရင်မော်ဒွန်းဒေတာကအကြီးဆုံးရိုးစုံလုပ်ငန်းကြီးတစ်ခုဖြစ်ပါတယ်။Alors il y a 74 ans madame Hervin est arrivée à Menton et s'est aperçue qu'il y avait encore Lungere connaissait l'année dont ga Morton Mew ko Mattan Evan yaw la raw di ko England ga ethe toro mya la pi raw apan phie cha ra ko tu twi ba de di ma ye gan mi gan kaung no Tambio thee bin ni ti ne pat long shin tan na ko le tu tri tha mi ye ai ma be Tambio thee ko che kan mi ti ti yo longan ko tu sa ga da ba beပောင်မုံကိုတတိယတုတ်စားတတ်ကြတဲ့အင်္ဂလိပ်လူမျိုးတွေကြောင့်မော်ဒွန်းမှာယူမျိုးစုံလုပ်ငန်းစခဲ့တာဖြစ်ပြီးတော့အခုဆိုရင်ဒီကုမ္ပဏီကနေယူအမျိုးပေါင်း200နီးပါးထုတ်လုပ်နေပါတယ်။
တဘာဝရှုခင်းအလှတွေကိုခံစားနိုင်မဲ့ပြင်သစ်နိုင်ငံတောင်ပိုင်းက modern မျိုးကိုသွားလည်မဲ့ဆိုရင်ထူးခြားကောင်းမွန်တဲ့တံမြူသည့်အရာတာကိုပါမြည်ဆန်းစားကြည့်နိုင်ကြမှာဖြစ်ပါတယ်ရှင်အခုဆက်လက်ပြီးတော့ထူခြားဆန်းများသတင်းများအစီအစဉ်ကိုတင်ဆက်ပေးပါဦးမယ်ရှင်။ပြည်ခဲ့တဲ့သတင်းမှာအတွင်းဂင်းနစ်ကမ္ဘာစံချိန်ချိုးတဲ့အဖြစ်တွေကမ္ဘာနေရာအနားမှာတွေ့ခဲ့ရပြီးတော့ဂျပန်နိုင်ငံမှာဆိုရင်အမျိုးသားတအူက24နာရီမယက်မနာကျိုးအချိန်3000ကျော်ခုန်ရခဲ့ပါတယ်။အာဂျင်တီးနားနိုင်ငံမှာတော့စဖိုမှုပေါင်းများစွာကပီဇာအချက်1000ကျော်ကိုတစ်ပြိုင်နက်တည်းပြင်ဆင်ဖုတ်ပြပြီးတော့ကမ္ဘာစံချိန်တင်သွားပါတယ်။အခုလိုထူခြားဆန်းများသတင်းတွေကိုမခင်ဖြူရင်းနဲ့ကိုငင်းချန်းတို့ကတင်ပြထားပါတယ်ရှင်။ဂျပန်နိုင်ငံက professional ကျူးကုန်သမားတူဟာ second 30အတွင်း24လာခုံပြီးကမ္ဘာစံချိန်တင်လိုက်နိုင်ပါတယ်။ပြီးခဲ့တဲ့အပတ်ကဂင်းနစ်ကမ္ဘာစံချိန်နေ့မှာတခြားစံချိန်ချိုးဖို့ကြိုးစားကြသူတွေလိုပဲဟီချီကီအီကူယာမဟာ member group release style လို့ခေါ်တဲ့ကျိုးကိုလက်တစ်ဖက်လွတ်လိုက်ပြီးလေထဲမှာတစ်ဖက်လက်ပြပြီးတော့မှပြန်ခုံရတဲ့နေနဲ့စံချိန်တင်လိုက်နိုင်တာပါ။သူဟာကမ္ဘာစံချိန်ခုနှစ်ခုကိုတင်ထားတဲ့သူဖြစ်ပြီးတော့ဒီတစ်ခေါက်မှလည်းသူ့ရဲ့အရင်စံချိန်စက္ကန့်30အတွင်း22ခါခုံတာကိုချိုးလိုက်နိုင်တာပါသူကုလိုစံချိန်တင်မှုကြိုးစားတဲ့နေရာမှာလည်းခလီတွေအများကြီးလိုက်ပါအားပေးခဲ့ကြပါတယ်နောက်ကိုစုံရင်ကျိုးနှစ်ဖက်ကိုလက်နဲ့လိမ်ပြီးခုံတဲ့နီး double under crossover အတွက်လည်းစံချိန်ချိုးဖို့ကြိုးစားခဲ့ပေမဲ့လို့သူ့ရဲ့စံချိန်ဟောင်းဖြစ်တဲ့စက္ကန့်30အတွင်း66ချိန်ခုံခဲ့တာကိုစံချိန်ချိုးအောင်မခုံနိုင်ခဲ့ပါဘူးဒီနေ့ဆောပိုင်းမှာသူဟာ24နာရီအတွင်းကျိုးချိန်ရေ 35,400 ကျော်ခုံပြီးစံချိန်တင်ထားတဲ့သူလည်းဖြစ်ပါရဲ့ရှင်။အာဂျင်တီးနားနိုင်ငံကစဖို့မှုတွေကကမ္ဘာစံချိန်တင်ဖို့ကြိုးစားတဲ့အနေနဲ့ပီဇာပေါင်း 11,000 ကို12နာရီအတွင်းပြီးခဲ့တဲ့တနင်္ဂနွေနေ့ကဖုတ်ပြခဲ့ပါရယ်။ဘူနိုအဲရစ်မှာကျင်းပတဲ့ဒီပွဲဟာပီဇာဆိုင်ပိုင်ရှင်နဲ့ဘဲသားမုတ်ဆိုင်ပိုင်ရှင်အမ်ဘန်နန်ဒါးအဖွဲ့ကဦးစီးကျင်းပတာဖြစ်ပြီးဘဲသားမုတ် 11,000 ကို၈နိုင်အတွင်းပြုလုပ်ခဲ့တဲ့အတွက်လဲစံချိန်တင်နိုင်ခဲ့ပါတယ်။ဂျုံမုတ်ကီလို 3,000 မော်ဇာရဲလာချီစ်ကီလို 3,000 နဲ့ခန်းကျင်သီးအရေလီတာ 1,200 C 150လီတာတန်လွင်စီ 8,800 လီတာကိုသုံးပြီးအခုလိုအိမ်မက်ကြီးကိုအကောင့်ထဲပေါ်ခဲ့တာပါလို့ Abies အဖွဲ့ဥက္ကဋ္ဌမန်နျူအယ်ဂျမာဂိုကပြောပါတယ်။ပြီးခဲ့တဲ့နှစ်2019ကတော့အီတလီအသင်းက12နိုင်အတွင်းပီဇာပေါင်း 1,065 ခုပြုလုပ်ပြီးစံချိန်တင်ထားခဲ့တာပါ။အီတလီကအကြောင်းသားတွေလည်းပါဝင်ခဲ့ပြီးတော့အီတလီပီဇာနဲ့အာဂျင်တီးနားပီဇာဘာကွာလဲတင်ယူခဲ့ရပါတယ်လို့ပြောပါတယ်။ပြိုင်ပွဲအတွက်လုပ်ခဲ့တဲ့အစားအသောက်တွေကိုတော့ပရာဟီတာအဖွဲ့တွေကိုလှူဒိုင်းခဲ့ပြီးပီဇာနဲ့ဘဲသားမုတ်ရောင်းချရာကရရှိခဲ့တဲ့ငွေတွေကိုတော့အာဂျင်တီးနားကဒေါင်းစင်ဒရုံးရောဂါအတွက်အကူအညီပေးတဲ့အဖွဲ့နဲ့မိဘမဲ့ကလေးတွေကိုအကူအညီပေးတဲ့ Lindro Omos Foundation ကိုလှူဒိုင်းခဲ့ပါတယ်ခင်ဗျာ။အစားတော့အရောင်လေးတွေအများဆုံးတူအောင်လုပ်နိုင်တဲ့ဂင်းနစ်ကမ္ဘာစံချိန်ကိုတော့ပြည်ဥနိုင်ငံကစဲကျော်သက်73နှစ်အရွယ်ရှူချန်းယွီကချုပ်ပြလိုက်ပါတယ်။သူဟာတရုတ်ပြည်အရှေ့တောင်ပိုင်းရှာမန်းမြို့ကဖြစ်ပါတယ်။ခြေထောက်နှစ်ဖက်နဲ့ကိုလက်နှစ်ဖက်နဲ့ပါတပြိုင်နဲ့ရူဘစ်အန်စာတော့၃လုံးကိုအယောင်တူအောင်1မိနစ် 36.39 စက္ကန့်အတွင်းမှာလှုပ်ပြခဲ့တာပါ။36秒3ဒါဟာဂင်းနစ်ကမ္ဘာစံချိန်မှတ်တမ်းအတွက်လည်းပထမဦးဆုံးနဲ့အများဆုံးဖြစ်ပါတယ်။ရွှေဟာအသက်6နှစ်အရွယ်ကတည်းကရူဘစ်အန်စာတုံးတွေကိုအယောင်တူအောင်ဖြည့်ရှင်းခဲ့တာဖြစ်ပြီးသူ့ရဲ့တခြားစံချိန်တွေကတော့ရူဘစ်သုံးလုံးကိုလေထဲမှာလှက်ပတ်ကစားရင်းအမြန်ဆုံး9မိနစ် 6.61 စက္ကန့်အတွင်းမှာဖြည့်ရှင်းနိုင်တာနဲ့နောက်လေထဲမှာစောက်ထိုးတွဲလောင်းချိန်နေတဲ့အချိန်မှာ 15.84 စက္ကန့်အတွင်းဖြည့်ရှင်းခဲ့တာတွေပါပါတယ်ရှင်2018ခုနှစ်ဒီဇင်ဘာလ2ရက်နေ့တနင်္ဂနွေနေ့ VOA TV Magazine Season ကတော့ဒီလောက်ပါပဲခင်ဗျာ VOA TV အစီအစဉ်တွေကို Asia Set 7 ဂျူရူကနေနေ့တိုင်းည9နာရီမှာအစီအစဉ်သစ်တွေကိုထုတ်လွှင့်ပေးနေတာပါနောက်နေ့ညအစီအစဉ်သစ်မပြောင်းခင်အချိန်လေးအချိန်ချင်းပြန်ထုတ်လွှင့်ပေးနေပါတယ် VOA TV Magazine Season ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာရှင်လန်ချမ်းမြေ့ကြပါစေရှင်